ကျွန်တော်ကတော့ဒီနေ့ကျွန်တော်ရဲ့ပထမဆုံးအကြိမ်ဆုံးအစီအစဉ်ဖြစ်တဲ့ဒီနေ့ကျွန်တော်ရဲ့ပထမဆုံးအကြိမ်ဆုံးအစီအစဉ်ဖြစ်တဲ့ဒီနေ့ကျွန်တော်ရဲ့ပထမဆုံးအကြိမ်ဆုံးအစီအစဉ်ဖြစ်တဲ့ဒီနေ့ကျွန်တော်ရဲ့ပထမဆုံးအကြိမ်ဆုံးအစီအစဉ်ဖြစ်တဲ့ဒီနေ့ကျွန်တော်ရဲ့ပထမဆုံးအကြိမ်ဆုံးအစီအစဉ်ဖြစ်တဲ့ဒီနေ့ကျွန်တော်ရဲ့ပထမဆုံးအက
ဝင်းဦးကိုတမိုင်းရင်းစားပေါင်မောခါဥပညွန့်နဲ့ဒေါ်နေဤတို့ကနေပြီးတော့1920ခုနှစ်မတ်လ17ရက်နေ့မှာရန်ကုန်မြို့တွင်မွေးဖွားခဲ့ပါတယ်ဝင်းဦးရဲ့အမည်ရင်းမှာလာမည်ဖြစ်ပြီးတော့မွေးခြင်း၅ဦးထဲမှာမှတတိယမြောက်ကပဲဖြစ်ပါတယ်သူရဲ့မွေးခြင်းတွေကတော့ဒေါက်တာတေဦးဆိုင်ဆရာမမမေယူကိုကျော်ဝင်းမင်းသားဝင်းညိုကိုအောင်ချမင်းသားအမူနဲ့တက္ကသိုလ်ကျရှင်တို့ပဲဖြစ်ပါတယ်ဝင
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကျောင်းစာတွေကိုတင်ပြပေးတော့ဒီဒီစီလေးကြည့်အကြောင်းမှာပဲတက္ကသိုလ်ဝင်တဲ့အောင်မြင်ခဲ့ပါတယ်။ရန်ကုန်တက္ကသိုလ်မှာဆက်လက်ပညာသင်ကြားခဲ့ရာဥပဒေထက်တန်းအထိအောင်ခဲ့ပြီးတော့တက္ကသိုလ်ပြောင်မတက်ဘဲဘူတင်တဲ့အပတ်စဉ်ရှိကိုတက်ရောက်ခဲ့ပါတယ်။ အဲ့ဒီနောက်1959ခုနှစ်မှာဘိုကိုအမည်နဲ့တက်မတော်ကြီးမှာတာဝန်ထမ်းဆောင်ခဲ့ပါတယ်။ဝင်းဦးကတက်မတော်ငါးနဲ့တရင်ခုနှုန်းမှာအမှုထမ်းခဲ့ပြီးတော့အဲ့လိုအမှုထမ်းနေချိန်မှာပဲမော်ဘီရှိကြီးရီလေးပူပေါင်းဆက်စင်ရေးလေတီတင်တဲ့တို့တက်ရောက်ခဲ့ပြီးတော့1959ခုနှစ်မှာဩစတေးလျနိုင်ငံတို့လေတီပညာရည်များတက်ရောက်တင်ကြားခဲ့ပါတယ်။ပြောင်းလာတဲ့အခါမှာ မော်ဘီလီတီတင်တဲ့ကြောင်းမှာနီးပြားပြေးတာဝန်ထမ်းဆောင်ခဲ့ပြီးတော့1962ခုနှစ်မှာတက်မတော်မှာဘူကြီးအစ်စ်နဲ့အနားယူခဲ့ပါတယ်။ဝင်းဦးကကျောင်းသားဘွားတဲကပင်တွေ့တောက်မဂဇင်းနဲ့ရှုမွမဂဇင်းတို့မှာယုံမင်းလေဆိုတဲ့ကလောင်နယ်မီဖြင့်ဝတ္ထုများရေးတားခဲ့ပြီးတော့ပထမဦးဆုံးရေးတားခဲ့တဲ့ဝတ္ထုကတော့ဂျိမ်းမဲဖြစ်ပါတယ်။အဲ့ဒီအပြင်ဝင်းဦးကဆန္ဒမဂဇင်းတိုက်ကိုတည်ထ
ဒီမဂ္ဂဇင်းမှာဝက်အမီဖြင့်ကမ္ဘာရုပ်ရှင်လောကနဲ့မြန်မာရုပ်ရှင်လောကအကြောင်းတွေကိုတူတရတာပြောင်းလဲစွာရေးခဲ့ပြီးတော့အဲ့ဒီမဂ္ဂဇင်းမှာပရိသတ်အများအပြားရဲ့အပိမှုကိုရရှိခဲ့ပါတယ်။ ဝင်းဦးကစာပေလောကမှာအမြင်ကတလူရုပ်ရှင်လောကမှာလည်းဆက်ဆက်တာအမြင်ခဲ့တဲ့အနုပညာသမားတစ်ဦးဖြစ်ခဲ့ပါတယ်။ဝင်းဦးကမိန်းတိရွှေမုံရဇဝင်ဇကာမှာဇညွန်ကြီးရမှာစပြုပြီးတော့အနုပညာလောကတဲကိုစတင်ဝင်ရောက်ခဲ့ပါတယ်။ဝင်းဦးရဲ့ပထမဆုံးဇကာမှာရှုမဝမဂ္ဂဇင်းမှာတူကိုရိုင်းရေးခဲ့တဲ့မြောင်ထိုင်းနေတဲ့ဝေထုကိုမင်းသမီးတင်တေမှုနဲ့အတူဇကာအဖြစ်ပုံဖော်ခဲ့ပါတယ်။အ
ဒီနောက်ထောင်ကွာ 大洋我沙土比罗阿比的亚古盖亚巴的文物嘎杜马瓜龙给阿提沙奥邦都在那欧年沙嘎邦阿在东阿提亚古盖比罗从文地方亚萨古勒提苏盖巴的文物嘎杜马瓜龙给阿提沙奥邦都在那欧年沙嘎邦阿在东阿提亚古盖比罗从文地方亚萨古勒提苏盖巴的文物嘎杜马瓜龙给阿提沙奥邦都在那欧年沙嘎邦阿在东阿提亚古盖比罗从文地方亚萨古勒提苏盖巴的文物嘎杜马瓜龙给阿提沙奥邦都在那欧年沙嘎邦阿在东阿提亚古盖比罗从文地方亚萨古勒提苏盖巴的文物嘎杜马瓜龙给阿提沙奥邦都在那欧年沙嘎邦阿在东阿提亚古盖比罗从文地方亚萨古勒提苏盖巴的文物
mo mo nyu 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 lu mou shui yi mou shui yi la ka ba mi ne di ka ba mi pye mo twa me tu nga mya du ma mo lu phe phit ba ne we be ni lu we be ji chang le mai cha ya di ni ma do win o ye chang go di law ne be ya na pya de shin naw ye de ma le video tit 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 shu bo jama ro channel le go like and subscribe and share le lou pe bo taung su ba de shin